เชียร์นี่โดดๆจ้าน่าติดแรงก็ไม่โอเคอะกูดีမြန်မာနိုင်ငံနေပြီးလာပြီးတော့အမေရိကန်နိုင်ငံကြီးလောကရဲ့ဝင်တိုးတဲ့အခါကျတော့အကိုဘလို့အခက်အခဲတွေကြုံရလဲဒါပေမဲ့အဓိကတော့ကျွန်တော်ဗာလဲကိုစားပြုခြင်းတာပဲကျွန်တော်ရဲ့ဆန္ဒအကိုစားပြုခြင်းတာကျွန်တော်မြန်မာတွေရဲ့ voice ကိုကြားစေခြင်းတဲ့သဘောနဲ့ပဲကျွန်တော်အဲ့ဒါပဲကျွန်တော်အဲ့ကြောင့်မလို့ဟုတ်တယ်အင်္ဂလိပ်စကားကိုလည်းရေးရေးလဲလဲမပြောတတ်ဘူးဆိုပြီးတော့အဲ့လိုမျိုးပြောပြီးတော့ဟိုခွဲခြားဆက်ဆံခံရတာမျိုးဟိုနှိမ်ခံရတာမျိုးကိုအမေရိကန်နိုင်ငံကြီးထဲဝင်လာပြီးတော့ဒီ Washington လိုမျိုးထိပေါ့နော်တင်းပေါက်တိုင်တဲ့လူဖြစ်မှာပဲကိုရဲ့လာခဲ့တဲ့ပေါ့နော်ကိုရဲ့ဒီအဓိကပေါ့နော်စစ်မြင့်ဖြစ်တဲ့မြန်မာနိုင်ငံကိုတတောင်းတနေရနေပါဝင်နိုင်မယ်လို့ဟုတ်အမေရိကမှာပေါ့နော်ဒီနိုင်ငံရေးလောကရဲ့ဝင်ကျင်တဲ့နိုင်ငံရေးသမားဖြစ်ရှင်တဲ့လူငယ်တွေကိုအကိုဘလို့အကြံပေးကြတယ်